တရုတ်ကမိုင်းတွင်းပြိုကျမှုတစ်ခုမှာပိတ်မိနေသူ50ကျော်ကိုကယ်တမှုစ조사နေချိန်နောက်ထပ်မြေပြိုမှုတစ်ခုနဲ့ထပ်မံကြုံတွေ့ခဲ့ရပါတယ်။ဖေဖော်ဝါရီလ22ရက်ကအတွင်းမွန်ဂိုလီးယားမှာရှိတဲ့ရှင်ချင်းကြောင့်မီတွေတူဖော်မှုကုမ္ပဏီပိုင်းမိုင်းတွင်းတစ်ခုပြိုကျမှုဖြစ်ပွားခဲ့တာပါ။အဲ့ဒီဖြစ်စဉ်မှာအနည်းဆုံး2ဦးသေဆုံးပြီးတော့6ဦးထဏ်ရာရခဲ့တယ်လို့53လောက်ကမြေအောက်မှာပိတ်မိပြီးပျောက်ဆုံးနေစေလို့အစိုးရမီဒီယာတွေကထုတ်ပြန်ပါတယ်။ပြောဆုံးနေသူတွေကိုဖြန့်ကျက်ရှာဖွေနေချိန် February 23ရက်မှာနောက်ထပ်မြေပြုံးမှုထပ်ဖြစ်တာကြောင့်ကယ်ဆယ်ရေးလုပ်ငန်းတွေကိုဆိုင်းငံ့ထားလိုက်ရပါတယ်။တမရရှိချင်းဖြင့်ကတော့လုံခြုံရေးအခြေအနေစိတ်ချရပြီဆိုတာနဲ့ကယ်ဆယ်ရေးလုပ်ငန်းတွေအများဆုံးပြန်စတင်မှုအမိန့်ပေးထားပါတယ်။မြေပြုံးမှုကြောင့်လုပ်ငန်းတွေရပ်ထားရပေမဲ့ကယ်ဆယ်ရေးအဖွဲ့တွေထိခိုက်ဒဏ်ရာရမှုတော့မရှိခဲ့ပါဘူး။တရုတ်မှာကြောင်မီးတွေနဲ့တပ်တူတူဖော်ရေးမိုင်းတွေနဲ့လုံခြုံရေးစံနှုန်းတွေကိုမြင့်တင်မှုအာဏာပိုင်တွေကဖိအားပေးနေပေမဲ့အခုလိုမတော်တဆမှုတွေကတော့မကြာခဏဖြစ်ပွားနေသေးပါ။အတွင်းမွန်ဂိုလီးယားဒေသဟာတရုတ်ရဲ့ကြောင်မီးတွေအတိအကတင်ပို့ထုတ်လုပ်တဲ့နေမြေတစ်ခုဖြစ်ပါတယ်။အစိုးရကလောင်စာထုတ်လုပ်နိုင်စွမ်းမြင့်တင်ပြီးတော့ဈေးနှုန်းတည်ငြိမ်ရေးတောင်းဆိုမှုနဲ့အတူပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းမွန်ဂိုလီးယားရဲ့ကြောင်မီးတွေတူဖော်ထုတ်လုပ်မှုတွေပုံမှန်မြင့်တက်လာခဲ့ပါတယ်။လက်တလုံးမှာတော့ကယ်ဆယ်ရေးဖွဲ့ဝင်200ကျော်လောက်ဟာမြေပြိုမှုနောက်ဆက်တွဲအခြေအနေတွေစိတ်ချရအောင်စောင့်နေကြပြီးတော့ပျောက်ဆုံးနေသူတွေကိုရှာဖွေတဲ့လုပ်ငန်းပြန်စဖို့ပြင်ဆင်နေပါတယ်။တရုတ်ဝန်ကြီးချုပ်လီကီကျန်းကကြောင်မီးတွေတွင်ပြိုကျမှုနဲ့ပတ်သက်လို့ပွင့်လင်းမြင်သာမှုရှိမရှိထိရောက်ရောက်စုံစမ်းစစ်ဆေးမှုတွေလုပ်ဆောင်ဖို့ဒေသဆိုင်ရာအာဏာပိုင်တွေကိုညွှန်ကြားထားကြောင်းလည်းသိရပါတယ်။နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေဖောက်ခွဲမှုတွေပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဆက်လက်နဲ့ပစ္စည်းကျွင်းကြံတွေကအနေရရှိပါတယ်။ယင်းဤကျွမ်းမှုမရှိတဲ့အဲ့ဒီလိုဆက်လက်နဲ့ပစ္စည်းတွေကိုကင်တွေတာ၊နေရာရွှေ့တာ၊ထိုးစွာတာ၊အရာဝတ္ထုတစ်ခုခုနဲ့ပစ်ပေါက်တာတွေမလုပ်ပါနဲ့။အမှတ်သားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအသိပေးအကြောင်းကြားပါ။